ပထမတစ်ချိန်ကလည်းမင်္ဂလိတယောက်လိုမျိုးပဲဖြစ်ခဲ့တယ်။ဒါပေမဲ့ဟိုညီမဒီဓမ္မတာကိစ္စရေးပိုင်းမရှိဘူးပုံမှန်။အခုဒီတစ်ခါကျတော့ညီမဒီဓမ္မတာကိစ္စရေးရှိတယ်။ဒါပေမဲ့ဟိုဘယ်လိုပြရမလဲ။ဟိုစိတ်ကြည်နေမှုပို့ပြီးရစရာပေါ့နော်။ဟုတ်။အရင်ကကျွန်တော်ညီမမခံနိုင်တော့လေ။ငါ့ကိုသေးသေးပဲတွဲလိုက်ပါတော့လားဆိုပြီးစိတ်ထဲမှာအဲ့လိုမျိုးဖြစ်တယ်။ငငယ်တော့စိတ်ကူးအိမ်မဲကြတော့ညီမ sexy model ဖြစ်ချင်တာ။အားကြညီမဘယ်ချင်မိမိဘယ်တော့မိမိညီမဖြစ်ချင်တာ sexy model ဖြစ်ချင်တာကိုယ်စိမ်မွားကြတော့ညီမအခုဒီတစ်ခေါက်နဲ့ဆို second time ပေါ့နော်ဟိုပထမတစ်ချိန်ကြတော့ညီမဒီရိုးရိုးပဲလုပ်ခဲ့တယ်မမရင်ဟိုအခုဒီတစ်ချိန်ကကြတော့ညီမဒီအိုးဆက်တယ်ဆိုတာကိုလုပ်ခဲ့တယ်ပေါ့နော်အိုးဆက်တယ်ဆိုပေမဲ့ဟိုအိုးကြီးပဲတက်တက်ကြီးဒီတိုင်းဆွတ်ဆိုပြီးအိုးဆက်လိုက်တာတော့မဟုတ်ပေါ့မှရေဟိုညီမတို့ bike ခွဲတယ်ပေါ့ bike ကိုဒီကလေးတယောက်မွေးစားလောက်ကိုအလိုမျိုးအကြီးခွဲလိုက်တယ်ခွဲပြီးတဲ့အခါကျမှညီမတို့ဒီဟို bike ခွဲပြီးတော့မှအိုးဆက်တဲ့ကိစ္စကိုလုပ်တယ်ဒီ sex change operation လုပ်တဲ့အခါမှာပေါ့နော်ညီမတို့3မျိုးရှိတယ်ပေါ့ဒါကြတော့ညီမသိရတော့မဟုတ်ပါဘူးဆရာဝန်ပြောတာပေါ့နော်ဒီ3မျိုးရှိတဲ့အထဲမှာမှဟိုညီမကျတော့ပထမရွရွတစ်ခါလုပ်တယ်နောက်အခုဒီတစ်ချိန်တော့အိုဆက်လုပ်တယ်ပေါ့နောက်ပြီးဆီလီကွန်နဲ့လုပ်တယ်ဆိုတာတစ်မျိုးရှိတယ်လို့ပြောတယ်ဒါပေမဲ့ညီမအခုလုပ်တဲ့အိုဆက်တဲ့လုပ်တာကျတော့ဒီဇက်ချင်းတဲမှာအကောင်းဆုံးပေါ့နော်ဟုတ်အကောင်းဆုံးညီမဒုတိယအချိန်မှာထပ်လုပ်ဖြစ်ခဲ့တယ်ပေါ့ဟုတ်အိုဆက်တဲ့ဟာကြတော့ညီမလောကတမမင်းကလေးတယောက်လူမျိုးပဲပေါ့ပထမတစ်ချိန်ကလည်းမင်းကလေးတယောက်လူမျိုးပဲဖြစ်ခဲ့တယ်ဒါပေမဲ့ဟိုညီမဒီဓမ္မတာကိစ္စရေးပိုင်းမရှိဘူးပုံမှန်အခုဒီတစ်ခါကြတော့ညီမဒီဓမ္မတာကိစ္စရေးရှိတယ်ဒါပေမဲ့ဟိုဘယ်လိုပြရမလဲဟိုစိတ်ကြည်နေမှုပို့ပြီးရစရာပေါ့နော်ဟုတ်တယ်မဆီရှင်းပြည့်တယ်ဆိုတာမှရေသူကဟိုလိုမျိုးအနီတော့မဖြစ်ဘူးပေါ့ဒါပေမဲ့ဟိုအတိအချွဲထရက်တာတို့ဟိုဒီအဖြူထရက်တာတို့အဲ့လိုမျိုးတော့ရှိတယ်ဟုတ်ဒီနေ့ထိရှိတယ်အဲယုတ်ကြည်မွားကျတော့အရင်တော့ကလေးကကိုဘလုံးနေနေယုတ်ကြည်မွားတော့ရှိပြီးသားဒါကြောင့် open ဖြစ်လို့ပြောရတော့မဟုတ်ပေါ့နော်အဓိကလေဟိုကိုဘာဖြစ်ချင်လဲကိုဘာလုပ်ချင်လဲဆိုတာပဲမူတည်ပြီးသွားပေါ့ဒါပေမဲ့ကိုဖြစ်ချင်တဲ့ live တစ်ခုကိုရောက်တဲ့အတွက်ကြောင့်မလို့ယုတ်ကြည်မှုဆိုတာတက်ကိုညမပို့ပျော်တယ်ပေါ့နော်ဟိုကိုဖြစ်ချင်တဲ့ live ကလေးနဲ့သွားရတယ်ဆိုတော့ညမပို့ပြီးတော့မှပျော်ရွှင်တာပေါ့ဟုတ်အဲဘလိုစိမ့်နဲ့တော်လန့်နိုင်ခဲ့လေဆိုပွင့်လင်းဆုံးပြောရရင်ပေါ့နော်ညီမအရင်တော့ကြောင့်ဒီပထမတစ်ချိန် operation လုပ်တဲ့ခါကျညီမနာကျင်မှုဆိုတာမရှိဘူးမရှိဘူးမဟုတ်မှရင်နာကျင်နေဆိုတော့မှကို့အတွက်ဒါ minor case ပဲဆိုပြီးညီမအဲ့လိုမျိုးသတ်မှတ်ထားပေါ့နော်အဲ့လောက်တိနာကျင်နေလို့ညီမမယူဆဘူးမှရင်ဒါပေမဲ့အခုဒုတိယတစ်ချိန် operation လုပ်တဲ့ခါကျဒါပေမဲ့ကို့စိတ်နဲ့ကိုပဲလုပ်ခဲ့ရပေါ့နော်ကိုဖြစ်ချင်တဲ့ live game ကိုလုပ်ချင်တဲ့ပုံစံပဲရွေးခဲ့တာဒါပေမဲ့ဒီဒုတိယတစ်ချိန် operation လုပ်တဲ့ခါကျညီမနာကျင်မှုကလေပြောမပြတတ်လောက်အောင်နာကျင်တယ်ညီမဆိုလို့ရှိရင်ဒီအိယာပေါ်မှာဂရင်းပေါ်မှာ drip ချိန်ပြီးနေရတာဆယ်ရက်လောက်ရှိမြန်မာကြီးဘာအစားမှမစားအောင်အစားမစားအောင် drip ချိန်ပြီးနေရတယ်ဒီကတိမမကြီးပဲပေါ့နော်အဲဝိုင်းလည်းမတော်အောင်ရေလည်းမတော်အောင်အစားလည်းမစားအောင်ဆိုတော့လူကလေပိန်ချုံပြီးမှဖြစ်တယ်ဒီဦးဆက်ဘိုက်ခွဲတာဘိုက်ခွဲဦးဆက် sorry ဘိုက်ခွဲပြီးဦးဆက်တာဖြစ်တဲ့အတွက်ကြောင့်မလို့ဟိုဘိုက်ကလေနာရာမလေး6ရက်8ရက်10ရက်လောက်ထိနာတယ်ပထမနက်စမလေးပြောရပါတော့เนาะဒီသူနာပြည့်ပြောကြဟိုဘိုက်ဘယ်နှစ်ရက်လောက်ထိနာမလဲပေါ့ပထမ1ရက်2ရက်ဆိုရင်တော်တော်နာနေတွက်ကြောင့်မလို့ညီမမေးရပါတော့နောက်ထပ်ဘယ်နှစ်ရက်ထိနာမလဲအဲ့ဆိုလို့ရှင်ကြိုးပြီးတွက်ထားလို့ရအောင်ငါဘယ်လောက်ပဲဖြစ်ဖြစ်ဒီနေ့ထိရတော့ငါနာမှာပဲဆိုညီမအဲ့လိုမျိုးတွက်လို့ရအောင်ဆိုမေးလိုက်တဲ့အခါကျရင်တော့6ရက်လောက်ပဲနာမေးတယ်ဒီနောက်ပိုင်းဆိုရင်တော့မနာတော့ဘူးပေါ့เนาะနာကျင်မှုမရှိတော့ဘူးလို့ပြောအဲ့ညမ6ရက်6ရက်လောက်တည်းမကဘူးညမဆို10ရက်မကဘူးနာဒီနာတာကလေအိုမိုက်ဘလူနာကျင်မှုလေဆိုတော့ပြောမပြတတ်လောက်အောင်နာတယ်ဒါပေမဲ့အဲ့အတော်တွေ့မှာပေါ့ညမကိုဖြစ်ချင်တဲ့စိတ်ပဲကိုလှုပ်ချင်တာဘယ်တော့အရန်နာကျင်တော့ညမမခံနိုင်တော့လေငါ့ကိုတေးသေးပဲတွဲလိုက်ပါတော့လားဆိုပြီးစိတ်ထဲမှာအဲ့လိုမျိုးဖြစ်တယ်အောက်ပြီးညမဒီတော်တွေ့မှာပေါ့ operation ကလေအချိန်အရန်ကြာခဲ့တော့လေအဲစားပြီးညီမထိုင်နိုင်တယ်စားထိုင်နိုင်တဲ့အချိန်ညီမထားထိုင်တယ်ထားထိုင်တဲ့အခါကျညီမမိလဲသွားမိလဲပြီးညီမတွေးအားရင်နေရဖြစ်မှာပေါ့အဲ့ကျညီမတွေးလေးလုံးထပ်သွင်းလိုက်ရသေးတယ်တွေးထပ်သွင်းလိုက်ရပေါ့အဲ့လေးလုံးထပ်သွင်းပြီးနောက်တနေ့မှညီမနှက်လန့်ထူပြီးတော့မှညီမအဲမျိုးတွားတာလာတာစားတာတောက်တာအဲ့လိုမျိုးနည်းနည်းပါးပါလုံနိုင်တယ်ငငယ်တော့စိတ်ကူးအိမ်မဲကြတော့ညီမ sexy model ဖြစ်ချင်တာအားကျညီမဘယ်ချင်မိမိဘယ်တော့မိမိညီမဖြစ်ချင်တာ sexy model ဖြစ်ချင်တာအဓိက sexy model ဆိုတာညီမသိရ sexy model ပေါ့ကို
ติดามาเองเลยมาเองเลยมาปอนน้องยามาพี่ชนะอะไรมิวยามาเล่นเล่นลีดีเตรียมมาทุกปีนี้ในชายเดียอะไรมิวเอาเลวว่าสวยสมูชีเด็กขนาดกูที่ข้ากูขนาดกูเล่าพ่อพี่อะไรยามไม่ปอนยามาจ้าเรากูขนาดกูเล่นเทนเนี่ยโอ้ตายเลยกูบอกกูเทนเนี่ยส่อโอ้กูมาลาป้าได้ยาวตุ้มยาวพ่อพี่อะไรยามไม่ปอนโอ้พงมาเกิดทารเป็นเนี่ยปอนน้องเอายามาเย่ไอ้แม่สวยน้องยามาหมดเลยจะพิชเนี่ยแต่ไม่พี่พูดเราไม่ชีบเอาโคชินีกูตีไอ้ดีมีลิ้นสู้สวยมาปูดิ่งนี่ยาทาจ้าเนี่ยมันนี่เนี่ยดีบลูพี่อ่ะมั้ยแต่ยังวิ่งเล่าทาบ่เนาะดีคุณยังมารู้ในงานมาเลยดีตัวเย่ดีเล่าเท่าเล่านี่อาจารย์ชี้เนี่ยมาเย่เล่าเท่าเล่านี่อาจารย์ออกมาเนี่ยมารู้ดีซีซีนี่จะจ้าเด็ดเด็ดจ้าซีแกนชี้ชี้เนี่ยไล่ลาไล่นาบีมาเล่าเด็ดสโลชินเนี่ยมารู้ดีโกโก้นายอะไรตะเกียบโอ้ operation เนี่ยตะเกียบเล่าทาเลยพี่เนี่ยตะเกียบมีตัวมีพี่เนี่ยโกคันอยู่ทาเลยนับพี่จะขายใจดีมาปูดิ่งกิจสาวเลยโกตะเกียบเล่าทาเลยส่วนโอ้ถ้าตัวซีนี่ซีแกนเล่าเท่าเล่านี่อาจารย์ออกมาเล่าตัวเมื่อสโลชินเนาะถ้าเราถ้าจูเนียเลยพี่นายเลยเราถ้าไม่ตีเด็ดตัวสโลชินเนี่ยจะรู้ไหมเล่าตัวลุยยาเลยปอนอ่ะที่อุปเรียนยามารุยามาเนี่ยยามาชีเลยปอนอ่ะถ้าอาตาเชลูไปเปียวเนี่ยเขาคุยยี่ชีเลยปอนอ่ะเอาเราถ้าตัวเลยอามึงเลยเป็นเนี่ยโอ้กูพิชเนี่ยพวาเลยจูซาบีโร่เล่าตัวจะพาลุยามาเนี่ยอาจารย์พิชเนี่ยครับยามาไอ้ที่มาปุ๊บติยาบีสวานเนี่ยยามาแบ็กสปูชเชนเนี่ยแบ็กสปูชเชนเนี่ยยามามาอุปมาแบนนี่ตัวเลยปอนอ่ะแบนเนี่ยมันเป็นสัมภาระไม่ใช่แบนนี่ตัวเลยพี่เราเลยอีตีนกันเลยไล่เชนเนี่ยแบนนี่แบนมาอะไรไม่นั่นไม่ไล่เชนไล่ได้ปอนอ่ะแผ่นตัวไอ้โซลูชั่นไอ้ชิโน่ไอ้โซลูชั่นเนี่ยมาแผ่นคณะคณะยောက်တယ်แผ่นคณะคณะยောက်တော့နောက်ကျရင်ညီမဒီလိုမျိုးလုံးဝပြောင်းလဲပြီးနေလိုက်တဲ့အချိန်မှာညီမဘန်လုံးဝမသွားတော့ဘန်မှာကျတော့ခေါ်တဲ့နာမည်နဲ့ကိုယ့်ရဲ့ position နဲ့အကြောင်းမကိုက်ညီဘူးမကိုက်ညီတဲ့အခါကျညီမလုံးဝဘန်မသွားတော့ဘန်မသွားတော့ဘယ်နဲ့နေရင်လည်းမနောက်တော့မှအခုဆိုလို့ရှိရင်ညီမဟိုပါလာလို့ကိုသွားတော့တယ်ပေါ့အခုကျတော့ရေးရဲဝင့်ဝင့်သွားတယ်ဟိုကိုဖြစ်ချင်တဲ့ line နဲ့ကိုလိုချင်တဲ့ပုံစံနဲ့ကိုရချင်တဲ့နိုင်ငံသားကပ်ပြားနဲ့ဆိုရင်တော့ဟိုမကြောက်မရွံ့မတော်မရှုပ်ပဲနဲ့ညီမရှေ့ဆက်ပြီးသွားလို့ရတယ်ပေါ့အကိုကျတော့ကိုမှကျတော့ဟိုဒီမပုတ်နိုင်ငံသားစီစဉ်ကက်ခုနမှပြော ID ကက်ကအခိုင်အမာရှိထားပြီးသားဆိုတော့လေဟုတ်ညီမအနေနဲ့အကောင်းဆုံးနေပဲလှူထားဖို့ရှိပါတယ်ဟုတ်အောင်ညီမအနေနဲ့ဒီ make up လုပ်ငန်းမှာပေါ့နော်ညီမအရင်အကျွမ်းကျင်ဆုံးအကောင်းဆုံးညီမဘာလုံးလုံးအဲ့တဲ့ဘက်ကလက်ခံနိုင်တဲ့အနေအထားတိတော့ညီမစူးစမ်းသွားမယ်လို့ဟုတ်ဖြစ်နိုင်တော့ညီမဒီမဖြစ်တော့မဖြစ်နိုင်ပါဘူးပေါ့နော်ဖြစ်နိုင်ရဆိုရင်မဲ့လေညီမဟုတ်အနုပညာလုပ်ငန်းတွေပါလေဝါသနာတော့ပါတယ်လှုပ်လဲလှုပ်ချင်ခဲတယ်ဒါပေမဲ့ညီမအနေထားနေတော့ဖြစ်ဖို့တော့မရှိဘူးလို့ထင်တယ်ညီမမှာအဆက်အသွယ်လေးအဲ့လိုမျိုးအစ်ပိုင်းလေးမရှိခဲ့ဘူးပေါ့နော်ပြီးရင်ညီမလည်းတရုပ်ဆောင်တာကြတော့လည်းမကြွမ်းချင်ဘူးဆိုတာလေဟုတ်ဟိုအချင်းကြီးပေးခဲ့တော့ညီမစူးစမ်းကြည့်ချင်တယ်ဟုတ်ဟိုဒီညီမကိုပေါ့နော်ချစ်ခင်ပေးကြတဲ့ဒီမီဒီယာပေါ်မှာကြည်နေကြတယ်ပေါ့နော်ဟိုလိုမျိုးအကိုဦးတော်တော်ကိုကိုမမပေါ့နော်ညီမကြအနုပညာလုပ်ညာမဟုတ်ဘူးဆိုတော့ပြိတက်လို့တုံးလို့မရဘူးပေါ့နော်အဲဦးတော်တော်ကိုကိုမမမောင်လေးညီမလေးတွေပေါ့နော်ဟိုတကယ်လို့ပေါ့ညီမလို့ထားလိုက်တော့ဒီရှိမှန်းချက်တွေရှိမယ်ရည်ရွယ်ချက်တွေရှိမယ်ဆိုလို့ရှိရင်တကယ်ဖြစ်အောင်လုပ်တကယ်ဖြစ်အောင်စ조사တကယ်ဖြစ်တယ်ဟိုတကယ်ကိုယ့်ရဲ့ခံယူချက်ကဒါမဖြစ်နိုင်ဘူးဆိုရင်တော့ဒါဘာလို့မှဖြစ်လာမှာလည်းမဟုတ်ဘူးကိုကိုနိုင်ရကိုဖြစ်ချင်တဲ့စိတ်နဲ့ဖြစ်အောင်조사ပြီးရင်ပတ်စံရှာအလုပ်လုပ်조사စိတ်ကောင်းမွေးသူများပေါ်မှာမယုံမှန်းနဲ့စိတ်ကောက်တာဟိုဖြစ်အောင်조사ရင်တော့ကိုစံပြန်တယောက်အနေနဲ့ဖြစ်အောင်တွားလို့ရတာပေါ့ဟုတ်